တာလီကြပါဒီကနေ့ဧပြီလ29ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့အန်ကစုကိုင်းတော်ဟင်းတောင်ပြူဟာကုန်းကိုအရခတ်တတော်အေးကတင်ပလိုက်တယ်လို့ဒေသခံတွေကပြောတဲ့သတင်းဘူးတိတောင်နဲ့မောင်တော်မြို့နယ်တွေမှာညမထွက်ရအမိန့်ကိုအေးကထုတ်ပြန်လိုက်တဲ့သတင်းနဲ့တန်တွဲတိုက်ပွဲတွေထဲမှာစစ်ကောင်စီဒုတက်ရင်မှုတယောက်နဲ့ဘူကြီးတယောက်အပါဝင်တသားအများအပြားကြာဆုံးပြီးမျိုးကိုအေကဝိုင်းထားတဲ့အနေထားရောက်နေပြီလို့ဒေသခံတွေကပြောဆိုနေတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။အမ်မြို့နယ်ကစုကိုင်းတော်ဟင်းတောင်ပြူဟာကုန်းကိုအရခတ်တတော်အေကတင်ပိုက်လိုက်ပြီးကစင်းကလေးကထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်းလင်းနေလို့တိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။အဲ့ဒီစခန်းဟာစစ်ကောင်စီအင်အား600လောက်ရှိပြီးအမ်မြို့အခြေဆိုင်အနောက်ပိုင်းတိုက်စစ်ဌာနချုပ်ကိုဗျူဟာမြောက်ကောက်ွယ်ထားတဲ့ဗျူဟာကုန်းတစ်ခုဖြစ်တယ်လို့ဆိုပါရယ်အဲ့ဒီဗျူဟာကုန်းကိုစစ်ကောင်စီကလေကြောင်းအင်အားသုံးပြီးခုခံကာကွယ်နေတဲ့ကြားကအရခတ်တတော်အေးကပြီးခဲ့တဲ့ဧပြီလ25ရက်နေ့ကလေးကတင်ပိုက်ထားပြီးစစ်သားတွေကစင်ကလေးရထွက်ပြေးနေလို့တိုက်ပွဲတွေဆက်ပြေးနေတယ်လို့အန်ဒေတာခန်အမျိုးသားတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်အမ်မြို့နဲ့ကစုကိုင်းကြေးရွာကြားကအုံးတွေချောင်းကြေးရွာမှာလေပြီးခဲ့တဲ့ဧပြီလ25ရက်နေ့မနေ့ပိုင်းကထိတွေ့တိုက်ပွဲပြင်းထန်ခဲ့တယ်လို့သူကပြောပါရယ်။စခန်းကနေစွန့်ခေါ်ထွက်ပြေးကြတဲ့စစ်ကောင်စီတပ်သားတွေနဲ့တောင်ချီရင်ကကစုကိုင်း၊ဆွေချောင်း၊အုံတိုင်းချောင်းနဲ့ဆင်အုံတိုင်းကျေးရွာအနီးအနားတဝိုင်းမှာဧပြီလ26ရက်နေ့အထိတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံအမျိုးသမီးတစ်ယောက်ကပြောဆိုပါရယ်။မနေ့ကည9နာရီလောက်မှလေအန်းအခြေဆိုင်တရင်တွေနဲ့အရခတ်တတော်တို့ဟာအပြန်အလှန်ပြစ်ခတ်တံတွေကိုလေကြာခဲ့ရတယ်လို့အန်းဒေသခံတွေကပြောဆိုကြပါရယ်။ရခိုင်တပ်တော်ဟာအမ်းမြို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုဝိုင်းရံပိတ်ဆို့ထားပြီးနင်းညမပြက်လက်နယ်ကြီးတွေဒရုန်းတွေနဲ့ပြစ်ခတ်တိုက်ခိုက်နေတယ်လို့သိရပါဗျ။အရခတ်တတော်အေးနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားနေတဲ့ဘူးတိတော်မောင်တော်မျိုးနွယ်တွေမှာအေးကညမထွက်ရအမိန့်ကိုမနေ့ကထုတ်ပြန်လိုက်ပါတယ်။မွတ်စလင်အကြမ်းဖက်အဖွဲ့တွေကလည်းတဖွဲ့ချင်းတော့၎င်းစစ်ကောင်စီနဲ့အတူပူးပေါင်းတော့၎င်းစစ်ကောင်စီတင်တန်းဆင်မွတ်စလင်တွေကတော့၎င်းအရခတ်တတော်ကိုခက်ဆိတ်ဆိတ်တိုက်ခိုက်လာတာမွတ်စလင်မဟုတ်တဲ့အခြားပြည်သူပိုင်းပစ္စည်းဥစ္စာတွေကိုဖောက်ထွင်းကူးယူတာတွေလူနေအိမ်တွေကိုမီးရှို့တာတွေစားတဲ့အရခတ်ပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်နဲ့လုံခြုံရေးတွေကိုချင်းချောင်းနေတဲ့အကြမ်းဖက်လုပ်ရက်တွေကိုဘူးတိတောင်နဲ့မောင်တော်ဒေသတွေမှာဇက်တိုက်ပြုတ်လောက်လာတာကြောင့်2024ခုနှစ်ဧပြီလ26ရက်နေ့ကစတင်ကည9နာရီကနေမနေ့6နာရီအချိန်အတွင်းညမထွက်ရအမိန့်ကိုထုတ်ပြန်လိုက်တာဖြစ်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်အဲ့ဒီညမထွက်ရအမိန့်ကိုထုတ်ပြန်လိုက်တဲ့နေ့ကနေစပြီးထုတ်ပြန်ချက်ကိုရုပ်သိမ်းတယ်လို့မထုတ်ပြန်မချင်းဘူးတိတော်နဲ့မောင်တော်ဒေတာမှနေထိုင်ကြတဲ့မိဖားပြည်သူတွေဟာမပြတ်မကွက်လိုက်နာကြဖို့ကိုလေအတိပေးမေတ္တာရက်ခံထားပါတယ်။ပြင်းထန်တဲ့တိုက်ပွဲတွေနဲ့အတူစစ်ရှုံးအကြမ်းဖက်ဖက်စစ်စစ်ကောင်စီဟာအာရခဒေတာအတွင်မှာမတူညီတဲ့လူအဖွဲ့အစည်းတွေအကြမ်းမှာဘာသာရေးလူမျိုးရေးပဋိပက္ခတွေဖြစ်ပေါ်လာစေဖို့ကြိုးစားနေတယ်လို့မွတ်စလင်လူမျိုးတွေကိုလေစစ်တင်တန်းပေးပြီးတိုက်ပွဲတွေမှာအသုံးပြုနေတယ်လို့ဆိုပါတယ်။မွတ်စလင်အကြမ်းဖက်အဖွဲ့တွေလက်နက်တွေတပ်ဆင်ပေးတာတွေကိုပြုလုပ်နေပြီးရုံညာတဲ့နိုင်ငံရဲ့အောက်လုံးတွေကိုတုံးကလူမျိုးရေးပဋိပက္ခဖြစ်စေဖို့ရည်ရွယ်ချက်ရှိရှိနဲ့ဖန်တီးလှုပ်ဆောင်နေတာတွေကိုအထင်ရှားမြင်တွေ့နေရတယ်လို့ဆိုပါရယ်တန်ရွေမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီဒုတက်ရင်မှုတယောက်နဲ့ဘူကြီးတယောက်အပါအဝင်စစ်သား40လောက်တေဆုံသွားခဲ့ပြီးစစ်တပ်ကအေအေကိုထိတ်တိုက်မတိုးရဲလို့နေပြည်တော်နဲ့လေရင်တွေကိုအဓိကအားကိုးနေရတယ်လို့ဒေသခံတွေကနရင်းစရာသတင်းဌာနကိုပြောပါရယ်။တန်တွေးမျိုးကိုလေအရခတ်တော်အေကဝိုင်းထားပြီလို့သတင်းတွေထွက်ပေါ်နေတာကြောင့်စစ်ကောင်စီအာဏာပိုင်တွေအထူးစိုးရိမ်နေကြတယ်လို့ဆိုပါရယ်။အခုရပိုင်းအတွင်းမှာတထေးချောင်းရီအာလျက်စစ်စီမံကိန်းအနေဝင်ကြီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာငပလီအခြေဆိုင်ခလာရ55ကဒုတက်ရင်မှုဗိုလ်မှူးပြဖြိုးဟိန်းနဲ့ဘူကြီးကိုကိုလင်းအပါအဝင်စစ်ကောင်စီတပ်သားအများအပြားကြာဆုံးသွားခဲ့လို့စစ်သားမိသားစုတွေအထူးစိုးရိမ်နေကြတယ်လို့ဒေသခံတယောက်ကပြောပါရယ်။ဒါပြင်အရင်ကတန်တွင်းမြို့ဂိတ်တွေမှာစောက်ကြက်နေတဲ့စစ်ကောင်စီတပ်သားတွေဟာရေအားလျက်စစ်စီမံကိန်းမှာစစ်ကိုပေးနေရတာကြောင့်စစ်စေးရေးဂိတ်တွေမှာရတက်ဖွဲ့ဝင်တွေသာစောက်ကြက်နေရတာ3ရက်လောက်ရှိပြီလို့သိရပါရယ်။တန်တွင်းမြို့နယ်တထေးချောက်ရေအားလျက်စစ်စီမံကိန်းနဲ့ဆေးမိုင်လောက်အကွာမှာဧပြီလ22ရက်နေ့မနေ့ပိုင်းကနေစတင်ပြီးစစ်ကောင်စီနဲ့အရခတ်တတော်အေတို့တိုက်ပွဲပြင်းထန်နေတာကြောင့်ဒေသခံကြေးရွာတွေကဒေသခံအများအပြားဟာနေရစွခေါ်ထွက်ပြေးတိတ်ချောင်နေကြရတယ်လို့သိရပါဗျ။တထေးရအားလျက်စစ်စီမံကိန်းအနာကဒေါ်မြရွာ၊ပြေးရွာနဲ့ရေကောက်ရွာအနီးအနားဝန်းကျင်မှာတိုက်ပွဲတွေဖြစ်ပွားနေတာဟာဧပြီလ29ရက်နေ့အထိတိုက်ပွဲကပြင်းထန်နေတယ်လို့သိရပါဗျ။
ပွဲဖြစ်ပွားတာမရှိဘဲနဲ့ရခိုင်ပြည်ပေါတော်မြို့နယ်တောင်ဦးမော်ကျေးရွာကိုစစ်တွေမျိုးအခြေဆိုင်စစ်ကောင်စီတပ်စခန်တစ်ခုကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရပောက်ွဲခဲ့ရာကြောင်းရခိုင်နယ်ရောက်နယ်မွတ်စလင်တယောက်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။ဧပြီလ20ရက်ရနေ့ငါးနာရီကျော်လောက်ကလက်နက်ကြီးကြီးကြားရပောက်ွဲခဲ့ပြီးတောင်ဦးမော်ကျေးရွာကစံငါးနှစ်အရွယ်ရခို
ီဒီကြာရောက်ပောက်ွဲခဲ့လို့နေအီသုံးလုံးလေးပျက်စီးသွားပြီးအဲ့ဒီနေ့မနက်ပိုင်းကလည်းစစ်တွေမျိုးစစ်ကောင်စီတပ်စခန်းကတောင်ဦးမော်ကျေးရွာအနောက်ကိုလက်နက်ကြီးကြီးခုနှစ်လုံးပစ်ခတ်ခဲ့တယ်လို့သိရပါရယ်ပစ်ခဲ့တဲ့ဧပြီလ25ရက်ညနေ 9:00 နာရီအချိန်လောက်ကလည်းကြောက်တော်မျိုးကိုစစ်ကောင်စီကဂျက်ဖိုက်တာတစ်စီးနဲ့လာရောက်ပုံကျဲခဲ့တာကြောင့်လူနေအိမ်တစ်ဆောင်ပျက်စီးသွားခဲ့တယ်လို့သိရပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့တင်းဦးလွင်စစ်ကောင်စီတပ်စစ်တပ်ကတို့ DSN နဲ့ဆယ်မိုင်အကွာကတရကုန်းကျေးရွာစစ်တပ်စခန်းကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးလက်နက်ခဲယံမီးကျောက်တွေတင်ဆက်ရရှိခဲ့ပါရယ်။တရကုန်းကျေးရွာတိုက်ပွဲကတိမ့်ပိုက်ရရှိတဲ့စစ်လက်နက်ပစ္စည်းတွေနဲ့ခေရန်မိကြောက်တွေရဲ့တရင်မှတ်တမ်းကိုစေယုံချုပ်ကဧပြီလ28ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF စေယုံချုပ်ကဧပြီလ28ရက်နေ့မှာထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကတရကုန်းကျေးရွာစခန်းကိုပြန်လည်ရရှိဖို့ဧပြီလ19ရက်နေ့ကနေစပြီးကြီးကျောင်းလေကျောင်းတွေနဲ့အပြင်းအထန်တံပြန်ထိုးစစ်ဆင်နေတယ်လို့သိရပါတယ်။ဧပြီလ15ရက်နေ့ညနေပိုင်းမှာတရကုန်းကျေးရွာစစ်စခန်းကိုအပိသက်သိမ်းပိုက်ရရှိခဲ့တယ်လို့သိရပါဗျ2024ခုနှစ်ဧပြီလ14ရက်နေ့တကြံအကြာနေ့မှာပြင်းလွန်မျိုးက DSC စစ်တပ်ကတို့ကြောင်းဝင်းအတွင်းချော့တိုက်တုံးအလုံး20နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလို့ထုတ်ပြန်ချက်မှာပါရှိပါတယ်နောင်ချိုမြို့နယ်တရကုန်းကျေးရွာစစ်တပ်စခန်းကိုပြန်လည်ရရှိရေးစစ်ကောင်စီကထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲတွေအတွင်းစစ်တပ်ဘက်ကစစ်သား59ယောက်တင်ဆောင်သွားခဲ့တယ်လို့ NUG ကကွေရင်ဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တရုတ်နဲ့အမေရိကန်ဟာပြိုင်ဘက်တွေမဟုတ်ဘဲမိဘက်တွေသာဖြစ်တဲ့နေလို့တရုတ်သမ္မတရှီကပြောကြားလိုက်ပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်နဲ့တရုတ်သမ္မတရှီဂျင်းဖင်တို့ဟာတရုတ်နိုင်ငံမြို့တော်ဘေကျင်းမြို့ Great Hall of People မှာမနေ့ကတွေ့ဆုံတဲ့အခါသမ္မတရှီကပြောကြားလိုက်တာပါအမေရိကန်တရုတ်ဆက်ဆံရေးမှာအခြေခံမူကြီးသုံးရပ်ဖြစ်တဲ့အပြန်အလှန်လေးစားမှုငြင်းချစွာအတူရှင်တွဲနေထိုင်ဖို့နဲ့သူလေးအကျိုးဖြစ်တွန်းကိုလေးအကျိုးဖြစ်တွန်းစေမယ်ဝင်းဝင်းပူပေါင်းဆောင်ရွက်ဖို့တရုတ်သမ္မတကတောင်းဆိုခဲ့တာပါတအူနန်းတအူနိုင်ငံထိခိုက်စေဖို့အတွက်မဟုတ်ဘဲအောင်မြင်မှုတွေအတွက်သာပြုလုပ်သင့်တယ်လို့တရုတ်သမ္မတကပြောကြားခဲ့တယ်လို့ဆင်ဟွာသတင်းကဆိုပါတယ်ယုံကြည်မှုရှိပြီးပွန်လင်းကချမ်းသာကြေးဝတဲ့အမေရိကန်ပြည်ထောင်စုကိုမြင်ရတာဟာဝမ်းသာမိကြောင်းနဲ့အမေရိကန်ဘက်ကလည်းတရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအပေါ်အပြုသဘောဆောင်ပြီးရှုမြင်မယ်လို့မျှော်လင့်ပါတယ်လို့တရုတ်သမ္မတကပြောဆိုခဲ့ပါတယ်နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။